ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းတဲ့ပစ္စည်းလေးရတော့တော်တော်များများအမေးများတယ်ပေါ့နော် MPR များများလေးနဲ့ mini UPS လေးတစ်လုံးတော့ပြပေးပါအဲလိုပြောနေတဲ့ border တွေတော့ကိုကျွန်တော်ဒီနေ့မိတ်ဆက်ပေးမှာဖြစ်ပါတယ်သူ့ရဲ့နာမည်လေးရတော့ SVC mini UPS လို့ခေါ်ရပေါ့နော်ကျွန်တော်ဒီကောင်းပါဆိုလို့ရှင်နော်တပေါင်းမီလီအမ်ပါဝါပါလာပြီးတော့အရင်တော့က mini UPS တွေလိုမျိုးပဲကျွန်တော် Wi-Fi တစ်မျိုးနဲ့တုံးလို့ရမှာမဟုတ်တော့ဘူး CCTV တွေ LED media တွေအပြင်ကိုပါကျွန်တော်တို့ electronic device တော်တော်များများကိုဒီကောင်းလေးကတုံးလို့ရမယ်ပေါ့နော်သူ့ရဲ့ဈေးနှုန်းလေးရဆိုလို့ရှင်နော်တသိန်း900ကြဖြစ်ပြီးတော့ဒီကောင်လေးကိုကျွန်တော်တို့ United site ကွဲအကုန်လုံးမှာရရှိနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ United မမကလေးရေယူလာပြီးတော့ discount 5% ရှားယူပြီးတော့ဒီကောင်လေးကိုဈေးတက်တာနဲ့အသုံးပြုလို့ရမှာဖြစ်ပါတယ်ဗျ